ဒီ60% keyboard တွေထဲမှာလူသုံးလို့များတယ်နာမည်လေးကြီးတဲ့ budget keyboard မျိုးစားတစ်ခုဖြစ်တဲ့ Arc ရဲ့ RK61 အကြောင်းကို review လုပ်ပြီးတော့ဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ RK61 ကိုသုံးနေတာတစ်ပတ်ကျော်လောက်လည်းရှိပြီသဘောကျတာတွေမကြရင်လည်းတော်တော်များလေးတွေ့ပြီးသွားပြီဆိုတော့ review လုပ်လို့ရတော့ပြီထင်ပါတယ်ဆိုတော့ဒီကောင် review မစခင်မှာအရင်ဆုံးကြိုပြောထားတင်တာကကြတော့ဒီ RK61 မှာ model တွေအများကြီးရှိတယ် RGB မျိုးစားတွေ RGB နဲ့လာတာရှိတယ် RGB မဟုတ်ဘဲနဲ့ဒီအဖြူမှာဒီအပြာရောင် backlit နဲ့လာတာရှိတယ်အမဲမှာလိမ္မောင် backlit နဲ့လာတာရှိတယ်ထပ်ပြီးတော့သူမှာ switch နေလဲဆိုရင်လည်း RK ရဲ့ကိုပိုင် switch မျိုးစားတွေသုံးတာလည်းရှိတယ်တခြား switch မျိုးစားတွေသုံးတာလည်းရှိတယ်ထပ်ပြီးတော့သူမှာblue switch, red switch, brown switch စသဖြင့်လည်းအများကြီးရှိတယ်ပြီးတော့တချို့ model တွေက hot switch ပဲဖြစ်တယ်တချို့ model တွေကတော့သူ့ရဲ့ switch တွေဖြုတ်လို့မရတဲ့ hot switch ပဲမဖြစ်ဘူးဆိုတော့ကျွန်တော်မှရှိရဲ့ model ကကြတော့တွေ့တဲ့အတိုင်းပဲအဖြူရောင် backlit ကအပြာရောင် gathering brown switch မျိုးစားကိုသုံးပေးရတယ်ဆိုတော့ review လေးလုပ်လိုက်အောင်အရင်ဆုံး design နဲ့ပတ်သက်ပြီးပြောအောင် design နဲ့ပတ်သက်တော့ဒီကောင်တော်လေး clean ဖြစ်တဲ့မျိုးစားမှာပြောလို့ရတယ်ဆိုတော့အဖြူအောင်ဆိုတော့လည်း clean ဖြစ်တဲ့အထက်မှာပါတယ် minimalist ကြိုက်တဲ့လူတွေတော့ကျွန်တော်ဒီ keyboard တော်လေး minded လို့ပြောလို့ရတယ်သူ့ရဲ့ material အနေနဲ့ဆိုတော့ဒီကောင်က plastic ကိုပဲသုံးပေးရတယ်အောက်မှာကျတော့ texture လေးတွေပါမယ်ဒါပေမဲ့ bean ပေါင်တွေမှာတော့လည်း shiny ဖြစ်ခြင်းတဲ့ဘက်ကိုသွားတဲ့မျိုးစားမှာပါတယ်ဆိုတော့သူ့ရဲ့ keycap မျိုးစားရနေပြောမှတော့ဒီကောင်က ABS keycap မျိုးစားရဖြစ်တယ် double shot ABS keycap တွေဆိုတော့ durability ဒီပိုင်းမှာတော့သူကနေသူအဆင်ပြေလိုက်မယ်keycap ပေါ်မှာ texture နည်းနည်းလောက်ပါတယ်ဆိုပေမဲ့ ABS ဆိုတဲ့အတိုင်းပဲကြာလာရင်တော့နည်းနည်းလေး shiny ဖြစ်ခြင်းတဲ့အနေအထားမှာတော့ရှိလောက်တယ်ဆိုတော့ RK61 က budget keyboard ဆိုမှသဘောကျဖို့ကောင်းတဲ့အချက်တွေမှာသူက Bluetooth mode ပါလို့ပြောလို့ရတယ်connectivity ပိုင်းမှာဆိုတော့သူမှာအကျိုးနဲ့သုံးလို့ရတယ်ဆိုတော့ cable mode ရှိမယ်ပြီးရင် wireless USB ပါမယ်နောက်တစ်ချက်ကတော့ကျွန်တော်ပြောခဲ့သလို Bluetooth မျိုးစားလို့ပြောရတယ်ဆိုတော့ Bluetooth မှာအဓိကအမြင် Bluetooth နဲ့ပတ်သက်ပြီးပြောမှာဆိုတော့ Bluetooth မှာ delay သိမ့်မရှိဘူးဆိုတော့ဒီစာရေးရုံပဲဆိုရင်တော့တော်တော်လေးအဆင်ပြေတဲ့ experience ကိုရလိုက်မယ်ဆိုတော့ဒီကောင်မွေးခင်မှာကျွန်တော်မေးချင်တာတစ်ခုပါပေါ့နော်သိချင်တာတစ်ခုကဒီကောင်နဲ့ Bluetooth mode နဲ့ game ဆော့လို့ရလားပေါ့ဆိုတော့ကျွန်တော်စမ်းသုံးကြည့်ပြီးပါပြီဆိုတော့ဝမ်းသာစွာနဲ့ပဲဒီကောင်ဂိမ်းဆောက်လို့ရတယ်ဒါပေမဲ့တကယ်တမ်း gamer အနေနဲ့ precision ကောင်းကောင်းလိုမယ် delay လုံးဝမရှိစေရုံတော့ cable mode နဲ့သုံးဖို့တော့ကျွန်တော်အကြံပေးတယ်ထပ်ပြီးတော့ဒီကောင်မှာက battery ဘယ်လောက်ပါလဲဆိုတော့ကျွန်တော်ကနန်းရတော့တခြားမသိဘူးဒါပေမဲ့ကျွန်တော်ဒီကောင်ကို3 GB လောက်ဆိုရင်တော့ DI စတိုက်သုံးမှဆိုရင်တော့4ရက်လောက်ခံတယ်ပြောလို့ရတယ်။ကောင်းပါ battery saving move အနေနဲ့ဆိုရင်တော့3မိနစ်လောက်ကြာရင်3မိနစ်လောက်မသုံးဘဲနေလိုက်မယ်ဆိုရင်သူမှာဒီ auto ခဏလောက်ပိတ်ပေးလိုက်မယ်မဟုတ်ရှိမယ်။နောက်ထပ်7မိနစ်လောက်မသုံးဘဲနေလိုက်မယ်သူမှာဒီ sleep mode ဝင်သွားတယ် power save move မျိုးစားရတော့ပါတယ်။ဆိုတော့ battery life အနေနဲ့ဆိုရင်တော့အရင်အားရတဲ့မပါတော့အရင်စိုးတဲ့ထဲမှာလည်းမပါဘူး typing experience နဲ့ပြောမယ်ဆိုရင်တော့ typing experience browser ဆိုတဲ့အတိုင်းပဲတက်တိုင်းဖြစ်တယ် feeling ကတော်တော်လေးကောင်းတဲ့အထဲမှာတော့ပါတယ်ဒီနေ့ budget keyboard တစ်ခုအနေနဲ့ဆိုရင်ပေါ့နော်ဆိုတော့ typing sound တွေကဘယ်လိုရှိမလဲbacklit lighting မှာတော့ဘယ်လိုမျိုးရှိမလဲဆိုတော့
ဆိုတော့ overall experience နဲ့ပတ်သက်ပြီးပြောမှဆိုတော့ဒီ RK60 ကသူ့ဘေးရစီနဲ့တန်တယ်လို့ခံစားရတယ်သူအထူးသဖြင့် budget keyboard 60% အမျိုးအစားရဲမှာပေါ့နော်တချို့ကတော့ဒီ keyboard ကိုသဘောမကျတာရှိမှတချို့ကတော့ဒီ keyboard သဘောကျတယ်ဘာလို့လဲဆိုတော့ 60% မလို့ 60% ဆိုတော့ function key မပေါ့ function key အသုံးများတဲ့လူတွေအတွက်ဆိုရင်တော့အဆင်မပြေဘူး number key အသုံးများတဲ့လူတွေအတွက်အဆင်မပြေဘူးဒါပေမဲ့ဒီ gamer တယောက်အနေနဲ့ကိုယ့်ရဲ့ desk မှာ mouse အတွက် space တော်တော်များများကိုထားခြင်းတယ်ဆိုရင်တော့ဒီ keyboard ကအဆင်ပြေရပြောရမယ်တစ်ဖက်မှာလည်းဒီ typing အတွက်ဆိုရင်လူတို့ပါကြမလို့ကောင်းအဆင်ပြေဆိုတော့ overall မှာ gaming အတွက်ကောရို typing သမားအတွက်ဆိုရင်တော့နှစ်ဖက်လုံးမှာသူ့အနေနဲ့သူအဆင်ပြေရဲ့ sweet spot လေးမှာရှိရလို့ပြောလို့ရတယ်နောက်တစ်ချက်ပြောချင်တာပေါ့တကောင်းအောင်စမသုံးခင်မှာ manual ပါ manual တေချာလေးဖတ်စေချင်တယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ keyboard ကိုစသုံးခင်မှာသူ့ရဲ့ function key တွေအကြောင်းတေချာမသိလိုက်ဘူး mode တွေအကြောင်းတေချာမသိရဆိုတော့ time ပတ်သွားလေးတော့ရှိတယ်ဒါမှမဟုတ် manual လေးကိုတေချာလေးကိုဖတ်စေချင်တာရှိတယ်ဆိုတော့ဒီ keyboard နဲ့ပတ်သက်လို့ကျွန်တော်သဘောကျတယ်တော့အဆင်မပြေတာတွေရောပြောပြီးသွားပြီဆိုတော့နောက်နေတော့ဒီ keyboard ကိုသုံးနေတဲ့လူရှိတာဘယ်လိုမျိုး experience ရှိလဲဒီ comment section မှာ share လုပ်ရပါတယ်နောက်ထပ် video မှာဆက်ပြီးတွေ့ကြရပါဦး